မင်္ဂလာပါရှင်ကျမကချိုချိုစမ်းပါ DBP ရုံးမြင့်တန်းကြရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါပါမြန်မာနိုင်ငံသတင်းတွေေကပသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့ကိုပအိုအမျိုးသားလူမျိုးရေးတက်မရော PNL A ကဆက်လက်ထိန်းချုပ်ထားဆဲလို့ PNL A ပြောရေးဆိုခွင့်ရှိသူကပြောပါတယ် မျိုးပေါ်ကိုဆက်လက်ထိ ंछ ုတ်ထားနိုင်ပေမဲ့စစ်ကောင်စီတပ်က సై ခေါန်စံပြကြေဝါကနေလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ဆဲဖြစ်တယ်လို့ဆိုပါတယ်မျိုးပေါ်မှာတိုက်ပွဲဖြစ်တာမရှိပဲစစ်ကောင်စီတပ်ကလက်နက်ကြီးနဲ့တရက်ကို၁၀ချိန်နဲ့အထက်ပစ်ခတ်တယ်လို့ PNA လေပြောရေးဆိုခွင့်ရှိသူကိုရိုင်းရန်ကပြောပါတယ်ဓာပြေလေရင်တွေနဲ့ဘုံကျဲချတဲ့အတွက်မျိုးပေါ်နေအိမ်အဆောက်အအုံများပြားနဲ့မျိုးမဆေမိလောက်ကြွယ်ပစ္စည်းခဲရတယ်လို့အငြိုကန်တွေကပြောပါတယ် ဘဦးမျိုးသားလူမြောက်ရေးတက်မတော့ P&L ကစကောင်းစီနဲ့လက်အောက်ခံဖို့အမျိုးသားပြည်သူစစ်တအကြတက်ပွဲပြင်ထန့်စွာဖြစ်ွားပြီး၄ရက်အကြာဇန်နဝါရီ၂၈မှာစီဇာမျိုးကိုထိန်းချုပ်ထားနိုင်ခဲ့တာဖြစ်ပါတယ်ရှင် ရှမ်းပြည်တောင်ပိုင်းဟူပုံးမြို့နယ်လွယ်ဝုတ်တုပ်ကြီးွာကိုတိုက်ပွဲဖြစ်ပွားတာရှိပဲစစ်ကောင်းစီတပ်ကဖေဖော်ဝါရီ24ရက်နေ့လဲ72နိုင်လောက်မှာလေရင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်နေအိမ်၈လုံးမိလောက်ပြည်စီခဲ့တယ်လို့ဗိုလ်အမျိုးသားလွမြောက်ရေးတပ်မတော် PNL A ကထုတ်ပြန်มาတယ် ဖေဖော်ဝါရီလ23ရက်မှာလွယ်ဝုတ်တုတ်ခြေွာနဲ့တမိုင်အကွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကို PNA ကတိမ့်ပိုက်ပြီးနောက်လွယ်ဝုတ်တုတ်ခြေွာကိုလေရနဲ့6ကြိတ်တယ်။ဘုံကျဲတိုက်ခိုက်ခဲ့ရလို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီတပ်ကထန်းစံ၊ရှရကုန်းပုံလူစီတော်ဂုံးတော်မှာလက်နက်ကြီးတက်ဆွဲကမင်းနဲ့တောင်ဒေသနဲ့လွယ်ဝုတ်တုတ်ခြေွာဘက်ကိုလက်နက်ကြီးအကြေး80ကျော်ပစ်ခတ်ခဲ့တယ်လို့သိရပါတယ်။အခုဘုံကျဲခံရတဲ့နေရာဟာ PNLA တက်ဆွဲထားတာရှိပဲစစ်ကောင်စီကသူရဲ့အချိန်တိုင်းရရွေတွေကိုဖျက်ဆီးတဲ့လုပ်ရပ်တွေလုပ်နေတာလို့ဖိယနဲ့အလေးပြောခွေရံက DBB ကိုပြောပါရတယ်။ပြစ်ခတ်မှုအတွင်းလူတိခိုက်မှုအခြေအနေအသေးစိတ်တော့မသိရသေးပါဘူး။စစ်ကောင်စီတက်ဆွဲထားတဲ့ထန်းဆန်းရှရဂိုလ်ပုံလူစီတို့အတွင်းကအဆောင်တချို့ကိုလည်းစစ်ကောင်စီတပ်သားတွေကမိုင်းခွဲဖျက်ဆီးခဲ့တယ်လို့ PNLA ကထုတ်ပြန်ထားပါရရှင်။ အရေးမလာစစ်ရှုံးနေတဲ့စစ်ကောင်စီကအာနာရှင်ဟောင်းဥတန်းရွှေလက်ထက်2010ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့ပြည်သူ့စစ်မှူတန်းဥပဒေအတက်တွင်းမှုအပေါ်မွန်ပြည်ဖက်ဒရယ်ကောင်စီကသဘောထားထုတ်ပြန်ကြီးညာလိုက်ပါတယ်။မွန်ပြည်ဖက်ဒရယ်ကောင်စီကပြည်သူ့စစ်မှူတန်းဥပဒေအတက်တွင်းမှုဟာစစ်ကောင်စီတည့်ရစစ်တီအင်အားဖြည့်ဆည်းဖို့သူတို့အာနာနဲ့ကိုဂျိုးစီးပွားကာကွယ်ဖို့ပြည်သူတွေကိုလူသားတိုင်းအဖြစ်အသုံးချဖို့အစီအမံဒါဖြစ်တယ်လို့ဆိုပါတယ်။ စကောင်စီရဲ့ပြည်သူစစ်မှုတမ်းဥပဒေအကောင့်ထဲဖွဲ့ရမှာအထောက်အကူပြုတဲ့လူပုဂ္ဂိုလ်တွေသက်ဆိုင်ရာအဖွဲ့အစည်းအစဉ်အဆက်ကိုစေ့ကြဆွေးမှုကျူးလွန်နေပြည်သူ့ရံသူအဖြစ်တတ်မှတ်ပြီးပြင်းပြင်းထန်ထန်အရေးယူသွားမယ်လို့အတိပေးထားပါတယ်။ဒိန်ဆောင်လာတဲ့မွန်ပြည်နယ်မှာလူငယ်တွေမွန်လူငယ်တွေအနေနဲ့တော်လိုင်းရင်တက်တီမှာဝင်ရောက်တာဝန်ထမ်းဆောင်နိုင်တယ်လို့လုံခြုံရေးအနေနဲ့တက်ဆွမ်းသမျှတာဝန်ယူပေးသွားမယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီကထုတ်ပြန်လိုက်တာပါ။မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ပြောခွင့်ရ 19ပလဟန်တာကတော့တင်းဆောင်လာတဲ့လူငယ်တွေက <t> ိုနေရထိုင်ခင <t> ်းအစားအသောက်အစတာဝန်ယူပေးတော့မှာဖြစ်ပြီးနောက်ပိုင်းမှာသူတို့ရဲ့စုံဖြည့်ချက်တွေအတိုင်းလှူဆောင်နိုင်တယ်လို့ DVB ကိုပြောပါတယ်။အဲကျွန်တော်တို့ကိုစီကိုပထမရောက်လာရင်တော့ဗောနော်ရေးပေါ်နေရထိုင်ခင်းအစားအသောက်ပေးပါတယ်။အဒုတိယအနေနဲ့ကျွန်တော်တို့ဘာလုပ်လဲဆိုတော့လာတဲ့လူတွေရကဘာရေချဲနဲ့လာတယ်လဲ။သူတို့သဘောထားဘယ်လိုရှိတယ်လဲဆိုတာကိုကျွန်တော်တို့စစ်စစ်မှာဗောနော်။ အက uh, ျွန်တော်တို့တတိယစစ်စစ်ပြီးတခါကြတော့သားရပါတော့သူတို့ကဆင့်မှုထားကြင်လားတုံးလေးဆင့်မှုထားကြင်လားဗောအာနောက်ဆုံးဆင့်မှုထန်းလို့ဘူអော်လို့ဆိုရင်တော့ကျွန်တော်တို့ကတော့အချိန်ကလာအတူတကွခွဋ်ခွဋ်တီတော့နေရာတိုင်းခင်းတဲ့အစားတော့ဘူတာဝန်ယူပေးမယ်ဒါပေမဲ့တတ်မှတ်ထားတဲ့အချိန်ကာလကြော်လွင့်သွားရင်တော့သူတို့မီသူတို့ဟာနဲ့เนาะဟိုပါလဲသူတို့လမ်းဆရှားမှာတော့ Monbi Federal Council ဟာမြို့သားညီညွတ်ရေးအစိုးရ Energy မှာဝင်းကြီး3ဦးအမျိုးသားညီညွတ်ရေးအတိုင်းပြကံ Council NUCC မှာ၉ဆလဲ3ဦးဆီလွတ်ထားတဲ့ Mon Dolain ရဲ့အင်အားစုအဖွဲ့စည်းတခုဖြစ်ပါဗျ။ Monbi Federal Council ရဲ့လက်အောက်မှာတော့ Monbi Dolain တပ် MSRF ရှိနေပြီးလက်ရှိမှာလဲ Dolain အင်အားစုတွေနဲ့ပူးပေါင်းပြီးစခန်းသိမ်းတိုက်ပွဲတွေဆင်နွှဲနေတာပါ။ Monlu Nga တူကတော့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင် မလုံးငယ်တွေကတရားမွန်ရင်လမ်းကြောင်းဒီကနေတဆင်ထိုင်းနိုင်ငံလေးကိုတင်းရှောင်တာနဲ့တော်လိုင်းတက်ဖွဲ့တွေဝင်ရောက်တာတွေရှိနေတယ်လို့ပြောပါဗျာအစိုးဆုံးလာတာပြကူနေတိုင်းလိုလိုဒီနေဆက်ပချမနော်ဒီထိုင်းပေါ့အတူတူတရက်တရက်ကိုတွားနေတဲ့လူငယ်တွေအများကြီးရှိကြဗျာအဲ့ဒါကအများဆုံးပဲပထိုးကကျတော့ဒီတော်လိုင်းကြီးသူလည်းနှိဆက်ရာဒီတော်လိုင်းတပ်ပချံကိုကူးပြီးတော့ဝင်လာတဲ့လူအချို့လေး ရှိတယ်ဒါပေမဲ့ဒီထိုင်းနိုင်ငံကိုသွဲဦးတည်ပြီးတော့သွားရမြာတယ်မွန်ဘီဖက်ဒရယ်ကောင်စီကစစ်မှုတန်းဥပဒေကိုပြည်သူတွေအနေနဲ့ကိုနီးကိုဟန်နဲ့ဆန့်ကျင်ဖို့နဲ့စစ်ကောင်စီကိုတော်လှန်နေတဲ့တိုင်းရင်းသားအင်အားစုတွေတော်လှန်ရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးလိုအပ်တဲ့ကာကွယ်ကူညီပံ့ပိုးမှုတွေလှူဆောင်သွားကြဖို့တိုက်တွန်းခဲ့တာပါ ရာပြေမော်လုရုရဲ့အနေနဲ့တော်လရင်မှာရှိမ်မြင့်ပါဝင်ပေးကြဖို့နဲ့အရွယ်ရောက်ပြီးသားပြည်သူတွေအနေနဲ့စစ်ကောင်စီကိုတော်လှန်နေကြတဲ့တော်လရင်အားစုတွေနဲ့အတူတကွပူးပေါင်းဆောင်ရွက်ကြဖို့လည်းနှိုးဆော်ထားပါရစေ။ဒီအရေးကြီးဆုံးကဒီဆာကဆာကိုအများမျိုးစုံဖြုတ်ချဖို့အပြင်းပြတ်လိုပါတယ်။ဒါကြောင့်မွန်ပြည်သူအားလုံးကလည်းတခြားပြည်သူတွေပူးပေါင်းပြီးတော့ဆာကဆာကိုနှီးမျိုးစုံနဲ့ယောက်တဲ့နေရတာကလှဲနေလျောင်းမင်းဆောင်မကြ။ ခုခံချိန်မုံသွာဖို့ဆန့်ကျင်သွာဖို့လာပါတယ်လို့ပြောကြားလိုပါရခင်ဗျဒိမ့်ဆောင်လာတဲ့လူငယ်လူရွယ်တွေအနေနဲ့မွန်ဘီဖက်ဒရယ်ကောင်စီရဲ့တယ်လီဂရမ်စကနေရီအဖြစ် Viber တွေကနေတစင်ဆက်သွယ်နိုင်ပြီးတော့လာရမက်ခီးစဉ်တဲ့လမ်းကြောင်းတွေကိုအကြောင်းပြန်ပြေးသွားမယ်လို့ဆိုပါတယ်မွန်ဘီဖက်ဒရယ်ကောင်စီကတော့ဆိယားနာရှင်စနစ်နဲ့အာရာရှင်စနစ်မှန်သမျှအပြည့်အတိုင်းဖယ်ရှားရေးလက်တွဲညီညီစေအုပ်စုကိုအပြည့်ပြည့်ချိန်မုံနိုင်မှာသာပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်လုံခြုံမှုနဲ့လွတ်လပ်မှုရရှိနိုင်မယ်လို့အသိပေးထားပါတယ် มนบีเตปาร์ดิเซอนาชินไตแฟยเยอำเภอก็เลยปีรื้นปีบ่ามาရှိတယ်မလုံးငယ်၏အနေနဲ့စေအနာရှင်တိုက်ဖြဲရေးအတွက်လာရောက်စိတ်မှုထမ်းကြဖို့ဖေဗူလာ20ရက်နေ့မှာတိုက်တွန်းနှိုးဆော်ထားပါတယ်ခင်ဗျာဒီဘီဘီရုပ်မြတ်တန်ကြရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကချိုချိုဆမ်းပါဂျေဆူတမားရှင်